ကလေးစားပါဒီကနေ့စက်တင်ဘာလ18ရက်နေ့နရီစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြခိုင်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးတော့မယ့်သတင်းတွေကတော့ရေသိမ်းတောင်မြို့နယ်မှာကျောင်းဆရာမဒေါ်နှင်းယူနှွေအသက်ခံလိုက်ရတဲ့အမုံကိုရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကစုံစမ်းစစ်ဆေးနေပြီးတော့တရခန့်ကိုတော့ဒီကနေ့မနက်အထိဖမ်းမမိသေးတဲ့သတင်းဖမ်းဆီးခံထားရတဲ့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူဒေါ်ညိုအေးကိုဒီကနေ့မနက်ကရုံထုတ်စစ်ဆေးချိန်မှာကျမ်းမာရေးဆိုးဝါးလာတဲ့အတွက်ကြောင့်ဆေးရုံကိုအရေးပေါ်ပို့ဆောင်ခဲ့ရတဲ့သတင်းရခိုင်ပြည်နယ်အထက်မှာလက်ရှိစက်တင်ဘာလရဲ့သတင်းနှစ်ပတ်ကျော်ကာလအတွင်း၅နှစ်အရွယ်ကလေး၂ယောက်အပါအဝင်၇ယောက်ရင်းနှီးသေဆုံးခဲ့ရတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်ရသေးတော်မျိုးနဲ့မှာကျောင်းဆရာမတော်နှင်းယူနှွေအသက်ခံရတဲ့အမုံကိုရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကစစ်ဆင်းနေပြီးတရခန့်ကိုတော့ဒီကနေ့မနက်အချိန်အထိဖမ်းမမိသေးဘူးလို့မိသားစုဝင်တွေကနှရီစရာသတင်းဌာနကိုပြောပါရယ်လက်ရှိမှာဆရာမအသက်ခံရမှုနဲ့ပတ်သက်ပြီးအနေအထားရွာတွေကရွာသားတွေနဲ့ပညာရေးဝန်ထမ်းတချို့ကလည်း ULAA ကစုံစမ်းစစ်ဆင်းနေတယ်လို့မယူကန်ကျုံးပေါ်ပေါတော့အုပ်ချုပ်ရေးမှုဦးမောင်ကျော်ရင်ကပြောပါရယ်အသက်38နှစ်အရွယ်အလေတန်းပြကျောင်းဆရာမဒေါ်နှင်းယူနှွေဟာစက်တင်ဘာလ16ရက်နေ့မနက်ပိုင်းကကျုံးမော်ပေါတော်ကြီးရွာကနေပန်းဖော့ပြင်းရွာအလေတန်းကျောင်းကိုသွားတဲ့လမ်းမှာရရက်ဆက်ဆက်အသက်ခံခဲ့ရတာဖြစ်ပါတယ်။ဆရာမဒေါ်နှင်းယူနှွေတည်ဆုံမှုနဲ့ပတ်သက်ပြီးတော့ပညာရေးအသားအဝိုင်းနဲ့ရခိုင်ပြည်သူလူထုတရက်လုံးကဝမ်းနည်းကြေကွဲရတဲ့အပြင်စိုးရိမ်ထိတ်လန့်မှုနဲ့မလုံခြုံမှုတွေကိုပါဖြစ်စေတယ်လို့ရခိုင်ပြည်လုံးဆိုင်ရာပညာရေးကွန်ရက်အတွင်းမှဆရာမဒေါ်မမဝင်းကနရီစရာသတင်းဌာနကိုပြောပါရယ်အခုဖြစ်ရဟာရသေးတော်မျိုးနဲ့မယူကန်းဒေသမှာပထမဆုံးဖြစ်ပွားခဲ့တဲ့ဖြစ်ရဆိုဖြစ်ပြီးဒေသတစ်ခုလုံးကပြည်သူတွေကလည်းတရက်ခန့်ကိုအမြန်ဆုံးဖော်ထုတ်ဖန်ဆီးရမိဖို့လိုလားနေကြတာဖြစ်ပါရယ်ဒါအပြင်ဒီကိစ္စကိုအမုံမဲ့ပေါ်ပေါအောင်တာဝန်ရှိသူတွေကစုံစမ်းဖော်ထုတ်ပေးဖို့ကိုရခိုင်ပြည်လုံးဆိုင်ရာပညာရေးကွန်ရက်အပါအဝင်ရခိုင်လူမှုအဖွဲ့အစည်းတချို့ကလည်းထုတ်ပြန်ချက်အသေးသေးတွေထုတ်ပြန်ကတောင်းဆိုထားကြပါရယ်ဖန်ဆီးခံထားရတဲ့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူရခိုင်အမျိုးသမီးကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးကိုဒီကနေ့စက်တင်ဘာလ18ရက်နေ့မနက်ပိုင်းကစစ်တွေမျိုးနဲ့တရားရုံးမှာယုံထုတ်စစ်ဆေးတဲ့အခါမှာကျမ်းမာရေးဆိုးဝါးလာတာကြောင့်စစ်ဆေးနိုင်ခြင်းမရှိခဲ့ဘဲနဲ့စစ်တွေဆေးရုံကိုအရေးပေါ်ပို့ဆောင်ခဲ့ရပါတယ်။သွေးတိုးနေတဲ့အတွက်ဆေးရုံကိုပို့ဆောင်လိုက်ရတာဖြစ်ပြီးဆေးရုံမှာဓာတ်မှန်တွေလည်းရိုက်ခဲ့ရတယ်လို့သူနဲ့နေဆက်သူတယောက်ကပြောပါတယ်။ဒါအပြင်အသက်60ကျော်အရွယ်ဒေါ်ညိုအေးဟာပြီးခဲ့တဲ့ရက်ပိုင်းကဖျားနေတယ်လို့စစ်တွေထောင်အချုပ်ထဲမှာချင်းကြိုက်ခံရတဲ့အတွက်ကြောင့်ခန္ဓာကိုယ်မှာလည်းရနာတွေဖြစ်နေတယ်လို့သိရပါဗျ။တောင်းနေကြဆေးတွေကိုလည်းအကျဉ်းထောင်အထဲမှာတောက်ခွင့်မရတယ်လို့မိသားစုနဲ့လည်းတွေ့ခွင့်မရတဲ့အတွက်ကြောင့်သူမရဲ့ကျန်းမာရေးအတွက်မိသားစုဝင်တွေကစိုးရိမ်နေကြပါဗျ။ဒေါ်ညိုအေးဟာပြီးခဲ့တဲ့ဩဂတ်လ23ရက်နေ့ကစစ်တွေကြောင်းသားသမဂ္ဂကဦးဆောင်ပြုလုပ်ခဲ့တဲ့56နှစ်မြောက်စစ်တွေဆန်ပြဒနာနေ့အထိအမှတ်ဝန်နေအောင်မေဖွေအခမ်းအနားကိုတက်ရောက်ခဲ့တဲ့အတွက်ကြောင့်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲ့ဒီနောက်ပုံမှန်905ခါခွေနဲ့စစ်တွေမျိုးမရေစခန်းမုံကတရလိုပြုတ်လို့ပြီးအမုတ်ဖွင့်ခဲ့ပြီးတဲ့နောက်စစ်တွေအရှုံထောင်မှာဖမ်းဆီးရှုံထောင်ခံထားရတာဖြစ်ပါတယ်စစ်ကောင်စီရဲ့ပညာရေးဝန်ကြီးဌာနဟာတနိုင်ငံလုံးကအခြေခံပညာစာသင်ကျောင်းပေါင်း34ကျောင်းမှာစက်မှုစိုက်ပျိုးရေးငွေမြူရေးစတဲ့ပါတာရက်တွေကိုတွေးဖက်သင်ကြားပေးဖို့စီစဉ်နေပြီးအဲ့ဒီကျောင်း30အထဲမှာရခိုင်ကတုံးကြပါဝင်နေလို့သိရပါတယ်အာထကတိတောင်ကုန်းအာထက3ကျောက်ဖြူနဲ့အာထကတိမြောက်ဦးတို့ဖြစ်ပြီးတော့လာမယ့်2024-2025ပညာသင်နှစ်အထဲမှာအဲ့ဒီဘာသာရပ်တွေကိုစတင်သင်ကြားမှာဖြစ်တယ်လို့သိရပါတယ်။စက်မှုစိုက်ပျိုးရေးမွေးမြူရေးဘာသာရပ်တွေကိုအလေတန်းအဆင့် Grade 9အောင်ပြီးတဲ့ကျောင်းသားကျောင်းသူတွေသင်ယူလေ့လာခွင့်ရမှာဖြစ်တဲ့အတွက်ကြောင့်အလေတန်းအဆင့်အောင်မြင်ပြီးသူဘယ်သူမှဆိုရှောက်ထားနိုင်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်အထဲမှာလက်ရှိစက်တင်ဘာလရဲ့သတင်းနှစ်ပတ်ကျော်ကာလအတွင်းငါးနှစ်အရွယ်ကလေးငယ်၂ယောက်အပါအဝင်၇ယောက်ရင်းနှီးသေဆုံးခဲ့ရတယ်လို့အရက်ဖက်အဖွဲ့အစည်းတွေရဲ့စီရင်တွေအရသိရပါတယ်ရင်းနှီးသေဆုံးခဲ့ရသူတွေဟာငါးနှစ်အရွယ်မိကလေးငယ်၁ယောက်နဲ့ယောက်ျားလေး၁ယောက်အမျိုးသမီး၃ယောက်နဲ့အမျိုးသား၂ယောက်စုစုပေါင်း၇ယောက်တို့ဖြစ်ကြပါတယ်သေဆုံးသူတွေအထဲမှာဘူးတိောင်မျိုးနဲ့ဒိုးဝေရွာကအမျိုးသမီးကြီး၁ယောက်ပုံနာကျုံမျိုးနဲ့မှာအသက်30အရွယ်ရှိတဲ့အမျိုးသမီး၁ယောက်မြောက်ဦးမြို့မြို့သိရက်ကွက်ကအသက်၅နှစ်အရွယ်မိန်းကလေးငယ်တယောက်နဲ့မြန်မာတနိုင်ငံလုံးတင်းရှောက်အိုလံပစ်ဒုတိယဆုရှင်အသက်28နှစ်အရွယ်ရှိတဲ့ကိုနေထိန်ဝင်းတို့ပါဝင်ပါတယ်။စက်တင်ဘာလ5ရက်နေ့တနေ့ထဲမှာပဲမောင်တော်မြို့နယ်အထက်မှာမွတ်စလင်သားအမိ2ယောက်နဲ့မြေပုံမြို့နယ်ဝက်ကောင်းရွာကလူငယ်တယောက်တို့ဟာလည်းရင်းနှီးသေဆုံးခဲ့ရတယ်လို့သိရပါတယ်။ပ
Pigarin Zulailane, Augusta, a drinkale, you need this ogea to Susuba, a yaw donce jorti shigerelo, Namizia, the day Tanaga, call you tarry, see in we yat the yabari. Salabi, Pirin and Nangadagata de Nigo, din sepi domaba. Yama ship yang a little ma, send a yaw to her, Setimala, Sashao Yeni, Manepanga, Tainanga at Tigo, Tiama Wing, we out there at Raja, Tiana by New Year, Pansy Jingo, Canayari lo di yabari. Yaujali Sia, Minkalin Nayao, Susuwa, Sunny Yaudoha, a mope big cat gardazier and now Kangani, Dabolinsane, Obi, like Bala Yangani, Tainanga, Genshnaburi Karai, Menu, Wando, you are a Yama, Pansy Kanayara Piedelu, Tainan Tanaga, Popia Tabari, Topa Bumuni, Lisegani, Eri Miama, Lodama, Sunny Yago, Tinsan Lara Pibi, Wizazigani, Bosanka Api, Diago, Benatown Yarelu, Yamanga, Tresu Tabari. Yama lo the Marigale, Diogo, Benada, or Tip, Wizago, Bigayarelo, Popia Tabari. Akuni Shilajo, a drink, Tainanga, and Tema, Pansy, Cantayare, Deamu, Ship Yam Yama, a lo the ma, the Taujo, a Tishine below, Tain the Dintanarima, Popia Tari, the Dinwe Yati Yavarishin. Bigares at Demala, Sato Yeniga, Crimea, Marshie, Russia, Yida Sakango, you growing up crude, don't you do in a picket, Takakalo, Russia, Yingo, the Motazine, Yida the Mojima. Jinsin Nire Mank Kantet the Moji to see Milan Piasi Dwagiabari. Yendo Yingo the Mo to Zigo, Yingo the Mo Pia Lenet at Domopu Wene, Dame Cru don't Gine, Picket Piasi Mo Pulo Nigeha, Gabawoma, you growing up at Mazo, a Pie, the Mai Medan Yido Dwagerello, Nanganagata Dinuma Popiabari. Ukraine Lenet Guide Puma, P8A Poiston Damaho, P3 Orion Lo Yingo the Mo Pia Diliani by Santara Mashibime. Ukraine ha crude don't eat dune, Russia ying out the mogo, you kept your sea nugget up your body. A coup you can mogo, British allot stone shadow crude don't eat it, below that way she yellow, commenta jabari. Sakinet the din tanagaro, British allot yes, stone shadow crude don't eat it, you kept it allo, popia tabari. Eri don't eat wiggle, suit 24 and a muosa, she then bonji liene di sanga, you kept it allo sovari. Sabas to woo yed at the mojima, tin simple yenatare, dola than tonga tempo shide, Russia do yet DJ Lia Siswan in Yingo the mo timet Jessigaba. The Shantaka Kangayare, Mankant at the mojihale, Tikai Kavido, Alonso Jessigara Mahope Mele, near Danza, type when I doma Mahopulo Sotajabari. Narizia the Dintanae is in the Dintin Samonigaro di la Babe. Now, near Malay, two jarred the denigo, select in Sepitom of your body. Narizia the Dintanaga told you net the denigo, www.narizia.com, we out tissue Nidalu, Facebook, Eugene, Telegram, no Malay, we out tissue Nimari. Narizia, you then go tissue, a big jarred, red tissue, ya eat the Mari, along Jama Shin and Jabazishin.